အရှိကြီးသတင်းတွေကိုဖုံးစေတဲ့အပြင်နိုင်ငံရေးခံယူချက်မတူညီတာကြောင့်မြမဖြစ်သူဝင်းမိုလ်ရွှေရဲ့မင်္ဂလာပွဲကိုတွားရောက်ခြင်းမရှိခဲ့တဲ့ဖွေဖွေမင်္ဂလာပါဒီနေ့မှာတော့ညီမဝမ်းခွဲတွေဖြစ်ကြပေမဲ့ဝင်းမိုလ်ရွှေရဲ့မင်္ဂလာပွဲနဲ့ပတ်သက်ပြီးတော့ဘာတုံ့ပြန်မှုမှမရှိတဲ့အပြင်ဝင်းမိုလ်ရွှေရဲ့မင်္ဂလာအခမ်းအနားကိုလည်းတက်ရောက်ခြင်းမရှိတဲ့ဖွေဖွေနဲ့ပတ်သက်ပြီးတော့ဝင်းမိုလ်ရွှေနဲ့ဖွေဖွေတို့ကြားဆက်ဆံရေးကပြတ်တောက်သွားခဲ့ပြီလားဆိုပြီးတော့ပရိသတ်တွေကြားမှာမေးခွန်းထုတ်စရာဖြစ်လာခဲ့ပါတယ်အင်းဒီကြောဝင်းမုံရွှေနဲ့ဖွေးဖွေးတို့ဟာညီမဝမ်းခွဲတွေဖြစ်ကြတဲ့အပြင်ထက်စင်အကယ်ဒမီတွေရပြီးတော့ကိုလည်းပြိသက်ကြီးအတီးပဲဖြစ်မှာပါဝင်းမုံရွှေရဲ့ဖခင်နဲ့ဖွေးဖွေးရဲ့ဖခင်ဟာညီကိုအရင်နေဖြစ်ကြတာကြောင့်ညီမနှစ်ယောက်စလုံးဟာမှုံယောင်လှနေပြီးတော့မြန်မာနိုင်ငံရဲ့ထိတ်တန်းမင်းသမီးတွေလည်းဖြစ်ကြပါတယ်အသက်အရွယ်ရတရက်တာကွာတဲ့ကင့်နဲ့ဖွေးတို့ဟာအမှုညာလောကတွေကိုလည်းလာပိုင်းနာချားပြီးတော့ဝင်ရောက်လာခဲ့ကြတာလည်းဖြစ်ပါတယ်အကယ်ဒမီစုကြီးတွေကိုလည်းအသီးသီးရရှိထားကြပြီးမြန်မာနိုင်ငံရဲ့အမှုညာကြီးအမြင့်ဆုံးမင်းသမီးတွေလည်းဖြစ်ကြပါတယ်ဝိမုရွှေကအကယ်ဒမီ၃စုရရှိထားပြီးဖွေးဖွေးကလည်းအကယ်ဒမီ၂စုရရှိထားတဲ့မင်းသမီးလည်းဖြစ်ပါတယ်ဆိုရှယ်မီဒီယာပေါ်မှာလည်းညီမနှစ်ယောက်ရင်းနှီးနေကြတာမျိုးသိပ်မတွေ့ရဘဲနဲ့ပွဲတက်တွေမှာလည်းတစ်ခါတလေမှအတူတူတက်တာမျိုးတွေ့ရပါတယ်ဒါတော့မှရှားတော့ရှားခဲ့ပါဝိမုရွှေရဲ့ညီမနတိရွှေရဲ့မင်္ဂလာပွဲကိုတော့တရုတ်ဆောင်ဖွေးဖွေးကတက်ရောက်ခဲ့ပြီးတော့ဓာတ်ပုံတွေပါအတူတွဲရိုက်ခဲ့ပါသေးတယ်။ဒါမဲ့တရုတ်နိုင်ငံမှာကျင်းပခဲ့တဲ့ဝင်းမုံရွှေရဲ့မင်္ဂလာဝဲမှာတော့ဆွေမျိုးနီးစပ်တွေကိုဖိတ်ကြားခဲ့ပေမဲ့တရုတ်ဆောင်ဖွေးဖွေးတက်ရောက်လာခဲ့တာကိုမတွေ့ရပါဘူး။ဒါ့အပြင်ဝင်းမုံရွှေရဲ့မင်္ဂလာသတင်းနဲ့ပတ်သက်ပြီးဆိုရှယ်မီဒီယာပေါ်မှာတော့ဖွေးဖွေးဘက်ကဘာတုံ့ပြန်မှုမှလှုံ့ဆော်ခဲ့ခြင်းမရှိပါဘူး။ဒါကြောင့်မလို့ပြည်သက်တွေကြားမှာဖွေးနဲ့ခေတ္တနှစ်ယောက်ရဲ့ညီမဆက်ဆံရေးဟာပြတ်တောက်သွားခဲ့ကြပြီလား။အချင်းချင်းမတဲကြဘူးလားဆိုပြီးတော့မေကွန်းထုတ်စရာတွေဖြစ်လာခဲ့ပါတယ်။ဖွေးဖွေးကတော့လူလည်းပေါ်ပါတာနေထိုင်တတ်ပြီးယခုအချိန်မှာတကိုရီအပြိုကြီးဘွားနဲ့ရက်တီနေထိုင်သူလည်းဖြစ်ပါတယ်။ဘလို့ပဲဖြစ်စေဝင်းမုံရွှေရဲ့မင်္ဂလာပွဲကိုဖွေးဖွေးသာတက်ရောက်လာခဲ့ရင်ညီမနှစ်ယောက်ကချစ်ချင်းမြတ်တာတွေအလားတရားတွေနဲ့ဝင်းမုံရွှေရဲ့မင်္ဂလာပွဲဟာပို့ပြီးတော့ခမ်းနားပြည့်စုံသွားမှလည်းဖြစ်ပါတယ်။ဒီမှာတဝမ်းခွဲပဲဖြစ်တဲ့အပြင်ထိတ်တဲမင်းသမီးတွေလည်းဖြစ်တာကြောင့်ပြုံးနိုင်ငံမှာကျင်းပတဲ့ဝင်းမုံရွှေရဲ့မင်္ဂလာပွဲကိုဖွေးဖွေးမတက်ရောက်တာဟာတာမန်ကိစ္စမဖြစ်နိုင်ပါဘူးဝင်းမုံရွှေနဲ့ဖွေးဖွေးဟာနိုင်ငံရေးရည်ရည်ချက်မတူတာကြောင့်လားအခြားကြောင့်လားဆိုပြီးတော့ပြည်သက်တွေကြားမှာတူလို့တူလို့မေးခွန်းတွေကလည်းအများကြီးထွက်ပေါ်လာနေပါတယ်တကယ်လို့များဝင်းမုံရွှေရဲ့မင်္ဂလာပွဲကိုမြန်မာနိုင်ငံမှာသာပြန်ပြီးတော့ကျင်းပခဲ့ဦးမယ်ဆိုရင်ဝင်းမုံရွှေရဲ့မင်္ဂလာပွဲမှာဖွေးဖွေးတယောက်ကိုမြင်တွေ့နိုင်ပါအောင်မလားညီမရင်းနေဖြစ်တာတော့ဝင်းမုံရွှေရဲ့မင်္ဂလာပွဲမှာဖူးဖွေးကိုမတွေ့ရတာဟာဖြစ်တင်ပါရဲ့လားဝင်းမုံရွှေနဲ့ဖူးဖွေးဟာနိုင်ငံရေးရည်ရည်ချက်မတူတာကြောင့်လားအခြားကိစ္စကြောင့်လားဆိုတာကိုပရိသတ်ကြီးတို့ရောဘယ်လိုမြင်ပါသလဲပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းကိုမန့်မှာရှင်းပြသွားပါအောင်နော်